အားလုံးပဲမင်္ဂလာပါလန်နာလက်ကနေ sorry အားလုံးပဲမင်္ဂလာပါဒေါက်တာလက်ကနေပြန်လိုက်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တို့ပြောတော့မယ့်အကြောင်းကတော့ enemy အမျိုးအစားတွေထဲမှာ magical ဆန်နဲ့လှပတဲ့အရိပ်ပဲမရှိတဲ့ထူးဆန်းတဲ့တစ်ခါဘာတွေဘန်းအောင်မသိတဲ့ logic ဆိုတာမရှိတဲ့တောက်ထူးဆန်း isekai တွေအကြောင်းကိုပြောတော့မှာပါဒီ isekai တွေအကြောင်းမပြောခင် isekai ကိုမကြည့်ဘူးတဲ့သူ isekai ဆိုတာဘာလဲဆိုတာမသိတဲ့သူတွေအတွက်ဒီအကြောင်းကိုအရင်ရှင်းပြလိုက်ရအောင်ပါ isekai ဆိုတာကဘာလဲ isekai ကိုအယိုးရှင်းဆုံးရှင်းပြရရင်တော့ another world ဒါမှမဟုတ်အခြားကဘာတစ်ခုဆိုတဲ့အတိတ်ပဲပါပြောရရင်တော့စေကူးရင်ဆက်ဆန်ကဘာတစ်ခုပေါ့ဒီ isekai တွေမှာကဘာတွေကများသောအားဖြင့်အရင်ခေတ်ကဘာတွေနေရာတိုင်းမှာ RPG menu တွေလေးပေါ်ဝဲနေတဲ့ကဘာတွေ enemy တွေအပြည့်တောက်တိုးနဲ့ထူးဆန်းတဲ့စွားတွေအပြည့်နဲ့ကဘာတွေဖြစ်လေရှိကြပါတယ်ဒါကတော့ isekai ပါ isekai ကဘာလဲဆိုတာသိပြီဆိုတော့ဒီ isekai တွေကို enemy တွေရဲ့ MC ဘယ်လိုရောက်ကြလဲနောက်ပုံရောက်နေရတော့တောက်ဆန်းကြီးတဲ့အမျိုးမျိုးပါပဲ track ကိုနဲ့တွေ့ပြီးတော့ရောက်သွားတဲ့သူနဲ့ Japan Overwatch တွေကြောင့်အလုပ်ပြီးရောက်သွားတဲ့သူနဲ့နဗီယာအမလုပ်နေပြီးတော့ sorry မှားသွားပါတယ်ဆိုပြီးတော့ရောက်သွားတဲ့သူနဲ့ဒီတိုင်းတကားဖွင့်လိုက်တာကနေ isekai ကိုရောက်သွားတဲ့သူနဲ့အဲ့တော့မပြောသေးဘူးတက်နေမိပြီးတော့ရောက်သွားမဲ့သူတော့ရှိနေမှာပါနောက်ပြီးဒီ enemy တွေမှာက MC ဖြစ်သူက isekai မှာလူပြန်ဝင်စားရင်တော့မှတစ်ခါလူပြစ်နဲ့ပြန်ဝင်စားတာမဟုတ်ဘဲနဲ့ထူးထူးဆန်းဆန်းတွေလာပြစ်နေကြသေးရတယ်လည်းရှိပါသေးတယ်ဒါကြောင့်ဒီ isekai တွေမှာတကယ်ကောင်းတဲ့ enemy တွေဇက်အိမ်တွေလည်းရှိပေမဲ့တကယ်အထူးဆန်း enemy တွေလည်းအများကြီးပါဒါဆိုရင်ဒီ isekai ဇာတ်လမ်းတွေအကြောင်းကိုကြည့်လိုက်အောင်ပါあれなんだ体が動かない俺は自動販売機になっているဒီကတော့ MC ဖြစ်သူက isekai ကိုရောက်လာပြီးတော့ banding machine ဖြစ်သွားတဲ့ enemy ပါ hero အနေနဲ့တို့ဒေသတယောက်အနေနဲ့တို့အနည်းဆုံးဓာတ်ဖြစ်နေတော့မဟုတ်ဘဲနဲ့ banding machine လာဖြစ်နေရပါသူကလမ်းလျှောက်လို့မရဘူးစကားကိုလည်းပုံမှန်မပြောနိုင်ဘူးဒီတိုင်းတည့်သွားလို့ရတဲ့ company ရဲ့ story တစ်ခုလိုမျိုးတောက်စရာတွေထုတ်ပေးနေရတယ်မှာပဲဒါတော့ဒီ enemy ရဲ့ story ကတော့တကယ် serious ဖြစ်နဲ့လှုပ်ထားတာပါဒီထဲမှာဆိုရင် MC ကိုလူတွေကအားကိုးမိခိုကြတယ် MC က carbonated အအေးတွေထုတ်ပေးပြီးတော့သူ့ရဲ့ကောင်းကြီးဖြစ်လာတယ်တကယ်ကို P isekai ဖြစ်ပြီးတော့အထူးဆန်းဆုံး isekai enemy တွေကတစ်ခုလည်းဖြစ်ပါတယ်ဒီတကတော့နတ်ဖျားက MC ဖြစ်သူမိုးချိုးနဲ့မှားပြလိုက်မိရကနေ MC က isekai ရောက်သွားတာကိုရိုက်ပြထားတာဇူဝလာဆွမ်းအကြီးရဲ့နတ်ဖျားကမိုးချိုးကို Trump ကိုချိန်ဆွဲတဲ့အလားချိန်ပြလိုက်တာမလို့ MC တယောက် isekai ရောက်သွားပါအဲ့မှာအဲ့ဒီနတ်ဖျား MC ကိုပြန်ပြီးတော့အယော်ပေးတဲ့အနေနဲ့ဆိုပြီးတော့ MC ကို Android phone တွေ iOS phone တွေထွက်အောင်ကောင်းတဲ့ unlimited battery magic power တွေနဲ့ reality ကိုပါဟဲ့လို့ရလို့နီးပါဖုန်းတစ်လုံးနဲ့အခြားကဘာတစ်ခုကိုပို့ပေးလိုက်ပါတယ်အဲ့ကောင်ရောက်သွားတော့ MC ကစော့ကြီးပဲဖြစ်ပြဿနာကတော့ easy နဲ့ဖြေရှင်းနိုင်ပြီးတော့ပြောရရင် MC တယောက်က game နဲ့ god မှုအလားဖြစ်နေတဲ့ထူးဆန်းတဲ့ isekai enemy ဖြစ်ပါတယ်နောက်တဲ့ isekai enemy ကတော့ကိုနိုဆူပါဖြစ်ပါတယ်ဒီ enemy ကတော့တကယ်ကို build ဒုက္ခ isekai ဖြစ်ပါတယ်ဒါပေမဲ့မကောင်းတဲ့ build ဒုက္ခမျိုးတော့မဟုတ်ပါဘူးတကယ် build ဒုက္ခပါဒါတော့ကာဇူမာပါကာဇူမာတော့ခန်းထဲမှာပဲအမြဲအောင်းနေလေးရှိတဲ့ utaku တယောက်ဖြစ်ပါတယ်အဲ့လိုနဲ့တရက်မှာအိမ်ပြင်ထွက်မယ်လို့ဆုံးဖြတ်ပြီးအပြင်ကိုသွားခဲ့ပါတယ်ဒါပေမဲ့အပြင်ကနေအိမ်ပြန်လမ်းမှာကောင်မလေးတယောက် trucker နဲ့တိုက်ပြီးတော့မှမလို့ဆိုပြီးတော့ဂျားကနေဝင်ကြလိုက်ရကြွသွားခဲ့ပါတယ်အဲ့လိုနဲ့ကာဇူမာတယောက် isekai ရောက်ဖို့အကြောင်းပန်ပြီး aqua ဆိုတဲ့နတ်ဖျားမတစ်ပါးနဲ့သွားဆုံဖြစ်ပါတယ်ကာဇူမာစိတ်ထဲမှာတော့အနည်းဆုံးတော့သူ့အနေနဲ့ဟိုကောင်မလေးကိုတော့ကယ်နိုင်ခဲ့တာပဲလေဆိုပြီးတော့စိတ်ထဲမှာဝမ်းသာနေခဲ့ပါတယ်ဒါပေမဲ့အမှန်တကယ်မှာတော့အဲ့လိုမဟုတ်ခဲ့ပါဘူးသူကယ်လိုက်တယ်ဆိုတော့ကောင်မလေးကအမှန်တကယ်မှာတော့ trucker နဲ့တိုက်မိမလို့ဖြစ်ခဲ့တာမဟုတ်ပဲနဲ့ lateral set သက်ဖြစ်နေခဲ့တာပါနောက်ပြီးအဲ့ lateral set ကလည်းကောင်မလေးကိုတိုက်မိမလို့ဖြစ်ခဲ့တာမဟုတ်ပဲနဲ့သူ့ဟာသူလန်းသူသွားပြီးရက်တော့မလို့လုပ်ခဲ့တာဖြစ်ပါတယ်ကောင်မလေးကသူလန်းသူသွားနေရကနေကာဇူမာတိုးလိုက်တော့မှဒဏ်ရာတော့ရောက်သွားခဲ့တာပါပို့ဆိုတာကကာဇူမာအဲ့ lateral set နဲ့တိုက်မိလို့ကြွသွားတာမဟုတ်ပဲနဲ့အကြောက်လုံပြီးကြွသွားခဲ့တာဖြစ်နေပါတယ်ကြွတာတော့ရိုးကြွတာမဟုတ်ပဲအကြောက်လုံပြီးသေးတော်ထွက်ကြနေခဲ့တာပါကာဇူမာခင်ဗျာအဖြစ်ကဆိုးလို့လက်ဖျားစီကနေတော့အလောက်ခံလိုက်ရပါတယ်အဲ့လိုနဲ့ကာဇူမာတယောက် isekai ကိုရောက်တော့လေသူ့အနေနဲ့ပုံမှန် isekai ရောက်တဲ့သူတွေလိုစွမ်းအားကြီးတွေရတာမျိုးကိုမရွေးချယ်ပဲစွမ်းအားပိုကြီးအောင်ဆိုပြီးတော့သူ့ကိုလောက်ခဲ့တဲ့နတ်ဖျားမအကွာကို isekai ကဘာကိုအတူခေါ်သွားဖို့ရွေးချယ်ခဲ့ပါတယ်ဒါမှလည်းဖြစ်ချင်ပြန်တော့အဲ့ဒီနတ်ဖျားမသုံးစားမရတဲ့ပြင်ချက်မပြည့်တဲ့နတ်ဖျားမဖြစ်နေပြပါတယ်ကာသပတ်တယောက်အခြား isekai တွေရလို့ squad party တခုဖွဲ့ပြန်တော့လေအခြားကားတွေရလို့သူရဲ့က squad party မဖြစ်ဖ ೇನೆ အဖွဲ့ထဲမှာ main ဆိုတဲ့ဟာကလေတည့်ရက်မှာ squad တခုပဲသုံးနိုင်ပြီးတော့ night ဆိုတဲ့ဓာတ်သမားကလေမဆဖြစ်နေပြန်ပါတယ်ကိုရိုစပါတော့တကယ်ကိုအထူးဆန်းနေတဲ့အပြည့်ဖြစ်ပြီးတော့ portal typical isekai ကားတွေထဲမှာတကယ် peak camp ဒီ isekai enemy ဖြစ်ပြီးတော့မကြည့်ဘူးတဲ့သူတွေအနေနဲ့လည်းကြည့်တဲ့ isekai enemy တွေထဲမှာပါပါတယ်နောက်တစ်ခါကတော့သူ့ရဲ့နာမည်အတိုင်းဓာတ်ရိုက်ဘာသာပြန်ရရင်တော့ကျွန်တော် slide ဖြစ်ပြန်ဝင်စားတဲ့အချိန်တော့ဆိုတဲ့အတိတ်ပဲရပါတယ်ဇက်ကတော့နာမည်အတိုင်းပါပဲ MC ဖြစ်သူက isekai ရောက်ပြီးတော့လူဖြစ်မဟုတ်ဘဲနဲ့ slide ဖြစ်ပြန်ဝင်စားတာပါဇက်ရဲ့ order ဖြစ်သူက MC ကို RPG သမိုင်းမှာအဝိဆုံးတစ်စဝါ slide အဖြစ်လုပ်ပြီးတော့ universe မှာအကျဉ်းဆုံးစွမ်းအားတွေပေးထားလိုက်တာပါဒါကတော့ Rimuru ပါတာမန်ရုံးဝေတဲ့ဘဝကနေ isekai ရောက်လာပြီးတော့ slide လာဖြစ်တာပါ slide ဆိုမှရိုးတာမန် slide တော့မဟုတ်ပါဘူးဒီ slide ကအခြားကင်တန်အနေနဲ့ညှိနှိုင်းဆွေးနွေးတာတွေလုပ်တယ်မျိုးတွေကိုတိဆောက်တယ်မိစ္ဆာပင်တွေကိုတစ်ကောင်ပြီးတစ်ကောင်လိုက်ပြင်းတယ် isekai ကဘာကြီးကိုငြိမ်းချမ်းမှုတည်ဆောင်ပေးတဲ့စွမ်းအားကြီး slide ပါအဲတော့ဒီကားမှာဒီ slide ကိုပို့တန်ထွက်တဲ့သူတွေကတော့အတိခံရတာကြည့်ပါပဲ Rimuru ကဒီလိုမျိုးစွမ်းအားကြီးနေပေမဲ့အမှန်တကယ်မှာတော့သူ့အနေနဲ့ဒီ isekai မှာဘဝတက်တာအေးစစ်စစ်နဲ့ပဲနေချင်တာပါဒါပေမဲ့ Rimuru ကသူ့နေထိုင်ရတိုးတဲ့ monster မျိုးနယ်တွေကိုတခုတစ်ခုကူညီပေးမိရကနေ monster တွေက Rimuru ကိုသူ့ခေါင်းဆောင်ကြီးဆိုပြီးချက်ချင်းတင်ပြလိုက်ကြမလို့နောက်ဆုံးမှာတာမန် slide ကနေမိစ္ဆာပင်အထိပါရောက်လာတာပါဒီ isekai enemy ကတော့ isekai enemy တွေများစွာထဲမှာရှာရှာပါ isekai enemy
ကောင်းတွေကတစ်ခုလည်းဖြစ်ပါတယ်နောက်လာမဲ့ကတော့ track ကိုနေလူပြန်ဝင်စားရတယ်နတ်ဖျားတွေကြောင့် Isekai ကိုရောက်လာတာမဟုတ်ဘဲနဲ့ MC ဖြစ်သူရဲ့မိဘတွေကိုယ်တိုင်ဟာ MC ကို Demon စီကြောင်းစားလိုက်တာဖြစ်ပါတယ်ဒါပေမဲ့ကံကောင်းကျင်တော့အဲ့ဒီ Demon က MC ဖြစ်သူရဲ့မိဘတွေထက်တောင်မှ Paradise ပိုရှိနေပြီးတော့သူတို့ရဲ့ Demon ကဘာမှာ wholesome ဖြစ်ဆုံးအဖိုးဖြစ်နေရပါဒီ Demon ဖိုးဖိုးဟာ Iruma ကိုဝေးစားပြီးတော့သူ့ကိုအလိုလိုက်သူ့စိတ်ကြိုက်နေခိုင်းပြီးတော့ Iruma ကိုသူ့ကိုလူသားဆိုတာသာသိရင်အကောင်လိုက်စားပြကြမယ်မိစ္ဆာတွေအပြည့်ရှိနေတဲ့အကြောင်းမှာကြောင်းထားပြလိုက်ပါတယ်ဒီ enemy ရဲ့ Tammy ကတော့ Iruma တယောက်ဒီ Demon ကြောင်းတော်မှာသူ့ရဲ့ကျင်နာမှုကံကောင်းမှုတွေနဲ့ကြုံတွေ့သမျှအခက်အခဲတွေကိုရအောင်ကြော်ပြတ်တာကိုကြည့်ရတဲ့ဟာဖြစ်ပါတယ်ဒီ enemy ရဲ့ MC ဖြစ်သူကတော့မော်ဆွမ်းလည်းမရှိဘူးပိုပါပါလည်းမဖြစ်ဘူးဒီတာမန်လူတယောက်တာဖြစ်ပြီးတော့သူ့ရဲ့အစွမ်းကပါလဲဆိုတာကိုပြောရရင်တော့ဘလို့အခက်အခဲပဲကြုံအသက်ရှည်ကြအောင်နေနိုင်တဲ့အစွမ်းဖြစ်ပြီးတော့အမြဲလိုမတော်တဆနာမည်ကြီးလာနိုင်တဲ့အစွမ်းဖြစ်ပါတယ်ဒီ enemy ရဲ့ Demon တွေဆိုတာလည်းကြောက်စရာကောင်းတဲ့ Demon မျိုးတွေမဟုတ်ပဲဒီ show တစ်ခုလုံးကဟိုးဆန်းပြစ်တိုင်နဲ့ပြည့်နေတဲ့ unique ဖြစ်တဲ့ Isekai enemy ဖြစ်ပါတယ်ဒီ enemy ကတော့ပေါ့ပေါ့ပါနဲ့ကြီးကြီးတဲ့သူတွေအတွက်လည်းကြီးတဲ့ဇာတ်ကောင်တစ်ခုဖြစ်ပါတယ်နောက်ဆက်ပြောမယ့် enemy ကတော့မြန်မာ enemy fan တွေကြားမှာဆိုရင်အရင်သခင်ဆိုပြီးတော့နာမည်ကြီးပါတယ်ဒီ enemy ကတော့ Batman လို့ဘာလို့လဲအရေးခဲကနေခက်လန်းလန်းလှုပ်ရှားခြင်းနဲ့ဘဲတပွေအကြောင်းဖြစ်ပါတယ်ဒီဘက် hero လည်းမဟုတ်ဘူး villain လည်းမဟုတ်ဘူးဒီတဲ့အမောင်တွေကခက်လန်းလန်းဘဲတပွေတွေမှာပဲဒီဘက်ကဖွဲ့စည်းအတူတွေကိုရှောက်ပြီးဖြီးဖျန်းပြီးတော့ရှောက်လုပ်တယ် villain အတူတွေရှောက်လုပ်တယ်ဒါပေမဲ့သူရှောက်လုပ်သမျှတွေကမတော်တဆအမှတ်တကယ်ကြီးဖြစ်လာတာပါဒီ enemy နဲ့ MC ဖြစ်သူစစ်ကာခဲတွေကတော့စွမ်းအောင်လိုချင်တဲ့သူမဟုတ်ဘဲနဲ့အရာအလုံးရဲ့နောက်ွယ်က CI ဖြစ်ချင်တာပါ battery မှာခက်လန်းလန်းနေပြောပြီးတော့စာဘက်လိုပဲအမောင်နဲ့ပျောက်ပျောက်သွားတဲ့ CI ပါစစ်ကာခဲတွေကတော့ဒီလိုမျိုး CI ထားလုပ်ချင်လို့ personality တောင်မှနှစ်မျိုးလုပ်ထားတာပါအပြင်မှာဆိုရင်တော့ portal ပုံစံမျိုးပဲနှိတက်ပြီးတော့ညရောက်တဲ့ခါမှာမျက်နှာဖုံးတက်ပြီးတကယ် CI လိုမျိုးလှုပ်ရှားပါသူရှောက်လုပ်ထားတဲ့အဖွဲ့အစည်းတွေဆိုတာလေတကယ် powerful ဖြစ်တဲ့အဖွဲ့အစည်းဖြစ်နေပြီးတော့အဲ့ဒီတဲ့သူတွေကတော့လည်းသူ့ကိုနှစ်ဖျားလိုမျိုးသဘောထားကြတာပါကာခဲတွေကသာသူ့စိတ်ထဲမှာလမ်းနယ်လို့ထင်တဲ့ဟာတွေရှောက်လုံနေပြီမဲ့သူလုံးသမျှတွေကတကယ်အကျဉ်းကြီးဖြစ်သွားတဲ့ enemy မျိုးပါနောက်တဲ့ enemy တစ်ခုကတော့ Isekai ရဲ့ထုံးစံအတိုင်း overpower enemy တစ်ခုပါဒီ enemy ကတော့ဆက်ဆက်လာခြင်းမှာ school Isekai ဆန်ဆန်စကားပါအဲ့ကနေမှာချက်ချင်းဆိုသူလိုပဲ trauma တွေ gun တွေ vampire တွေ predator တွေအပြည့်နဲ့မွေတွေတရဝိုင်နဲ့ enemy ဖြစ်တန်းပြောင်းသွားတာပါဒီထက်ဒီကသလိုက်ဖြစ်သူဟာဂျီမဲဟာ dungeon တစ်ခုတော့ပြုတ်ကျသွားပြီးတဲ့နောက်မှာစိတ်လွတ်သွားပြီးတော့ dungeon ထဲကနေလွတ်အောင်လုပ်တာနေဇလန်းကိုအခြေပြုထားတာပါဟာဂျီမဲတယောက်ဒီ dungeon ထဲကနေပဲ vampire မလေးတပူပါမလာပြီးတော့ dungeon ပြပတ်ကို Isekai ဂျုံဝဲအဖြစ်နဲ့ပြန်ထွက်လာခဲ့တာပါဒီ enemy ကတော့မသိရဲ့ enemy မျိုးစားတွေအများကြီးပေါင်းထားတဲ့အတိုင်းပါပဲဒီစီးထဲမှာဆိုရင် vampire တွေလည်းပါတယ် monster တွေလည်းပါတယ်မှော်တွေလည်းပါတယ်တနက်တွေလည်းပါတယ်ရှိသမျှဟာအပုံရောသမမွေထားတဲ့ Isekai enemy ဖြစ်ပါတယ်ဒါကတော့ Arifureta enemy ပါနောက်ဆက်လာမှာတော့ Mushoku Tensei enemy ပါဒီ enemy ကတော့ Isekai ထဲမှာplot တည်တည်ချာချာခိုင်ပါရှိပြီးတော့ world building တွေ character development တွေနဲ့ magic က magic ဆန်ပြီးတော့ game tutorial တွေမဆန်တဲ့ရှက်ရှက်ပါ Isekai series တွေကတစ်ခုပါဒီ enemy မှာဇာတ်ဖြစ်သူ Rudius ဆိုတဲ့ဇာတ်ကောင်ကသူ့ကဘာမှာတည်ဆုံးပြီးတော့ဒီဘက်ကဘာမှာဝေကင်းစားကလေးဘွားကနေစပြီးတော့လူပြန်ဝင်စားတာကနေရိုက်ပြထားတာပါဒီကမှာတော့ဇာတ်ဖြစ်သူကချက်ချင်းဟီးရိုးမဖြစ်ဘူးအထူးစူပါစွာတွေတတိတန်ကြီးတန်းမရအောင်ဒီတိုင်းသူ့ရဲ့ရှုပ်ထွေးတဲ့အတိတ်ဘဝဇာတ်ကြောင်းတွေနဲ့ဒီဘဝမှာဒုတိယအခွင့်အရေးတစ်ခုပြန်ရရုံနဲ့မှာပဲဒီမူရှော့ခုတက်စီ Isekai တွေထဲမှာချွတ်တွက်နေတဲ့အကြောင်းရတော့သူကဒီလိုစိတ်ကူးရင်ဆန်ဆန် fantasy war ဇာတ်တွေထဲမှာလက်တွေ့ပိုဆန်တဲ့ CD ဖြစ်နေရကြောင်းမလို့ပါဒီ Isekai enemy မှာဆိုရင် magic system မှာတသက်မှတ်တဲ့ရှိတဲ့ rule တွေတခြားရှိတယ် MC ဖြစ်တဲ့ Rudius ကလည်းအပြစ်နာစာကင်းတဲ့သူတယောက်မဟုတ်ဘဲနဲ့တာမန်လူတွေအားလုံးလိုပဲအပြစ်နာစာရှိတဲ့လူတယောက်ဖြစ်တယ် Rudius ကအဲ့ဒီအပြစ်နာစာကိုရင်ဆိုင်လက်ခံပြီးတော့တဖြည်းဖြည်းနဲ့ပိုပြီးကောင်းမွန်လာတဲ့လူသားတယောက်ဖြစ်လာတာကိုမြင်ရမှာဖြစ်ပါတယ်ဒီ series မှာဆိုရင် Rudius ကလူသမျှအရာတိုင်းအမြဲတမ်းအောင်မြင်နေတာမျိုးမဟုတ်ဘဲနဲ့တစ်ခါတလေမှအောင်မြင်မယ်တစ်ခါတလေမှကြာရှုံးမယ်တစ်ခါတလေမှဆိုရင်တကယ်ကြီးမားတဲ့ဆုံးရှုံးမှုတွေနဲ့ကြုံတွေ့ရပါတယ်အခြား Isekai တွေလိုမျိုးစိတ်ကူးရင်ကဘာမှာကိုဖြစ်ချင်သလိုတွေအမြဲဖြစ်တယ်ဆိုတာမျိုးမဟုတ်ဘဲနဲ့ magic ကဘာမှာလည်းလက်တွေ့ဆက်ဆန်ဒီလိုမျိုးနဲ့ကြုံတွေ့ရတယ်ဆိုတာကိုရိုက်ပြထားတာဖြစ်ပါတယ်ဒါကြောင့်မို့ world building တွေ character development တွေ emotion တွေသိချပါဝင်တဲ့ Isekai enemy ကိုကြည့်ချင်တော့ဒီ Mushoku Tensei enemy ကိုကြည့်သင့်ပါတယ်နောက်ထပ် honorable mention အနေနဲ့ ReZero ကလည်း Mushoku Tensei လိုပဲ crop ခံပါတဲ့ Isekai enemy တစ်ခုဖြစ်ပြီးတော့ Isekai အမျိုးအစားကြိုက်တဲ့ enemy fan တွေကြည့်တဲ့ series တွေတစ်ခုထဲမှာပါပါတယ်နောက်လာမယ့် enemy ကတော့ Isekai အမျိုးအစားတွေထဲမှာ chill ဖြစ်တဲ့ Isekai enemy ပါဒီ Isekai enemy ပါ Demon King တွေ overpower တွေမပါပါဘူးဒီတိုင်း side view လောက်တာတွေမှာပဲဒီထက်ဆက်လိုက်ဖြစ်သူကငြိမ်းရေးချင်းကိုလိုချင်တာအကြောင်းမလို့ဆိုပြီး Universe ကြီးကသူ့ကို side view မွေးမြူတာသွားလို့ဆိုပြီး side view ရဲ့မော့အသုံးဆောင်နေပေးလိုက်တာပါအဲ့မှာဇာတ်လိုက်ဖြစ်သူက fantasy ကဘာတွေကအလန်းဆုံးကမာလေးတွေနဲ့အတူတူ side view လုပ်ပြီးတော့ရွာတစ်ခု community တစ်ခုထူထောင်လိုက်တာပါဒီတိုင်း side view လုပ်တဲ့ enemy တွေပဲဆိုပေမဲ့ပုံပေါ်နဲ့ကြီးလို့ကောင်းတဲ့ Isekai enemy ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ရှေ့တော့ပြောခဲ့တဲ့ Isekai တွေတဲ့ဇက်ကောင်တွေအားလုံးကိုအပန်းကြားတွေလိုမျိုးအလား cross over လုပ်ပြီးတော့ series တစ်ခုထဲမှာတပေါင်းတစ်စည်းထည့်ထားတဲ့ enemy ဖြစ်ပါတယ်ဒီ series ကတော့ဘာကောင်းလဲတော့သိချင်မပြောတတ်ပေမဲ့ချစ်စရာကောင်းပြီးပြုံးဒုက္ခတွေအများကြီးနဲ့ series တော့ဖြစ်ပါတယ်အဲဒါကြောင့်မို့ Isekai တွေဆိုတာတော့မတူညီတဲ့မျိုးစားတွေနဲ့အတိတ်ပဲမရှိတဲ့ logic မကျတဲ့ enemy တွေအများကြီးရှိပါတယ်ဒါကတော့မတူညီတဲ့ Isekai မျိုးစားတွေကိုဇာတ်ကားတစ်ခုချင်းစီရှင်းပြသွားပေးတာဖြစ်ပါတယ်အားလုံးကဒီ Isekai မျိုးစားတွေကဘယ်မျိုးစားတစ်ခုကိုပိုချက်ကြလဲဆိုတာပြောသွားပေးကြပါဦးဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုတစ်ခုမှာပြန်တွေ့ပါမယ်